ကရင်ပြည်နယ်ဖအံမြို့နယ်ဟတ်တလိုက်ကျေးရွာအုပ်စုရှိဖလန်တောင်တိုက်နယ်စည်းရုံကိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်တာကြောင့်လူနာတွေကိုအရေးပေါ်ပြောင်းရွှေ့ထားရတယ်လို့ KNU သထုံခရိုင်တာဝန်ရှိသူတွေကတလွင်ထားမှုကိုပြောပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ၁ရက်နေ့ကအာနာသိန်းစစ်ကောင်စီစကခါရှစ်လက်အောက်ခံခမရ438တပ်စခန်းကမောက်မောင်းကနေဖလန်တောင်တိုက်နယ်စည်းရုံကိုလက်နက်ကြီး120မမနဲ့၅ချက်ပစ်ခတ်ခဲ့တာပါ။စစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုမှာစစ်ရုံထိခိုက်ပျက်စီးတာမရှိပေမဲ့လုံခြုံရေးအရယာယီစစ်ရုံပိတ်သိမ်းလိုက်ရပြီးတပ်ရကူတာနေတဲ့လူနာတွေနဲ့ကျန်းမာရေးဝန်ထမ်းတွေကိုတော့အရေးပေါ်ပြောင်းရွှေ့ထားရတာပါစစ်ရုံပေါ်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုဟာကျန်းမာရေးဝန်ထမ်းတွေကိုချိန်ချမှုဖြစ်ပြီးအခုလိုလုပ်ရက်ကိုအပြင်းထန်ကန့်ကွက်ရှုတ်ချတယ်လို့ KNU သထုံခရိုင်အတွင်ရေးမှူးဘဒိုစောအေးနိုင်ကတလင်တိုင်းကိုပြောပါတယ်ဖလန်တောင်တိုက်နယ်စည်းရုံးဟာ KNU ဖအံမြို့နယ်အတွင်းရှိ16ကုဒင်ဆက်နယ်တိုက်နယ်စည်းရုံးဖြစ်သလိုစစ်တပ်အာဏာသိမ်းပြီးနောက်စစ်သနာရှင်ကျမရေးဝန်ထမ်းတွေစုပေါင်းကကျမရေးဝန်ဆောင်မှုပေးနေတာပါအဲ့ဒီစည်းရုံးမှာတော့ဒေသခံပြည်သူတွေသာမကရက်ဝေရက်နေကလူနာတွေနေ့စဉ်ရာနဲ့ချီလာရောက်ပြသနေတဲ့စည်းရုံးတစ်ခုလည်းဖြစ်ပါတယ်ဖလန်တောင်တိုက်နယ်စည်းရုံးကိုပြီးခဲ့တဲ့နှစ်နိုဝင်ဘာ16ရက်နေ့တုန်းကလည်းအာဏာသိမ်းစစ်ကောင်စီလက်အောက်ခံ BGF တပ်ဖွဲ့ဝင်တွေကဝင်ရမှွေနှောက်ပြီးနောက်စေဝါနဲ့အခြားပစ္စည်းတွေကိုဖျက်ဆီးတာယူဆောင်တာတွေလှုပ်ဆောင်ထားပါတယ်